အားလုံးပဲမင်္ဂလာပါ။အင်းမြင့် education မှာယနေ့သင်ကြားမယ့်သင်ကြားရေး lesson ကတော့ G8 သင်ရိုးအခန်း1ရဲ့ Lesson-20 ပဲဖြစ်ပါတယ်။ဆိုတော့ပုဒ်စာနံပါတ်3ကိုဆက်လက်လေ့လာလိုက်ရအောင်ပါ။ပုဒ်စာနံပါတ်3မှာအပေါင်းပြောင်းမြန်ဂုဏ်တတိနဲ့အပေါင်းဖက်ဆက်ရဂုဏ်တတိတို့ကိုအသုံးပြုရရှင်းပါလို့ပြောထားပါတယ်။ဆိုတော့အရင် lesson မှာနမကကြီးနဲ့နမခခွေးကိုသင်ကြားခဲ့ပြီးပါပြီ။ယနေ့ lesson မှာတော့နမကငယ်နဲ့နမကကြီးကိုဆက်လက်သင်ကြားပေးသွားမှာပဲဖြစ်ပါတယ်။နမကငယ်2.5 plus minus 1.5 လို့ပေးထားပါတယ်။များတဲ့ဂိမ်းကိုခွဲပါမယ်။များတဲ့တန်ဖိုးဒီ2.5ပါ။ဒါဆိုရင်ဆရာတို့က2.5ကိုခွဲတဲ့အခါမှာ1.5ပါအောင်ခွဲပေးမှာပဲဖြစ်ပါတယ်။ရှင်းနှလုံးခွင်းခတ်ပါ2.5ကိုခွဲလို့ရရှိလာသောတန်ဖိုးဒီ1 plus 1.5ပဲဖြစ်ပါတယ်။လက္ခဏာက plus ပါနောက်ဂိမ်းတန်ဖိုးဒီ minus 1.5ပဲဖြစ်ပါတယ်။ဖက်ဆက်ရဂုဏ်တတိကိုပြန်လဲအသုံးပြုပေးပါမယ်။ရှင်းနှလုံးခွင်းခတ်နောက်ကလာဖက်ဆက်ဆိုရင်နောက်ထပ်ပြုလုပ်ပေးရမှာဒီနောက်နှလုံးခွင်းခတ်ရှေ့ကလာဖက်ဆက်ရဲ့တန်ဖိုးပဲဖြစ်ပါတယ်။ဖက်ဆက်ရဂုဏ်တတိကိုပြန်လဲအသုံးပြုပါမယ်။ရှင်းနှလုံးခွင်းခတ်နောက်ကလာဖက်ဆက်ဆိုရင်ဆရာတို့ကနောက်တစ်ဆင့်မှာနောက်နှလုံးခွင်းခတ်ရှေ့ကလာဖက်ဆက်ပါ။ဒါဆိုရင်1လေးကိုတီးတန့်ထုတ်လိုက်ပါမယ်။1 plus ပါ။နောက်နှလုံးကိုခွင်းခတ်ပါမယ်။နောက်ဂိမ်းနှလုံးဒီဆရာတို့က1.5 plus minus 1.5ပဲဖြစ်ပါတယ်အပေါင်းဖက်ဆက်ရဂုဏ်တတိလည်းပြီးမြောက်ပါပြီအပေါင်းပြောင်းမြန်ဂုဏ်တတိလည်းပြီးမြောက်ပါပြီဒါဆိုရင်ဆရာတို့ရှင်းပေးလို့ရပါပြီ1က1မှာလက္ခဏာက plus ပါဂိမ်းထဲကဂိမ်းကိုရှင်းလိုက်မယ်ဆိုရင်0ပဲဖြစ်ပါတယ်ရရှိလာတော့တန်ဖိုးဒီ1ပဲဖြစ်ပါတယ်နမကကြီးမှာဆိုရင် minus 1/8 plus 5/8 လို့ပေးထားပါတယ်များတဲ့ဂိမ်းကိုခွဲပါမယ်များတဲ့တန်ဖိုးဒီ 5/8 ပါ 5/8 ကိုဂိမ်းကနန်းခွဲတဲ့အခါမှာ1/8 ပါအောင်ခွဲချမ်းမှာပဲဖြစ်ပါတယ်ရှေ့ဂိမ်းတန်ဖိုးဒီ minus 1/8 ပါလက္ခဏာက plus ပါနောက်ဂိမ်းနှလုံးကိုခွင်းခတ်ပေးပါမယ် 5/8 ကိုခွဲတဲ့အခါမှာ1/8 plus 4/8 ပဲဖြစ်ပါတယ်ရှင်းလင်းချက်ကိုနားလည်လိမ့်မယ်လို့ထင်ပါတယ်ဆက်လက်ဖြည့်ရှင်းပါမယ်နောက်နှလုံးခွင်းခတ်ရှေ့ကလာဖက်ဆက်ဆိုရင်ဆရာတို့ကရှေ့နှလုံးခွင်းခတ်နောက်ကလာဖက်ဆက်နဲ့ပြန်ပြောင်းပေးရမှာပဲဖြစ်ပါတယ်ရှေ့ဂိမ်းနှလုံးကိုခွင်းခတ်ပါမယ် minus 1/8 plus 1/8 နောက်ဂိမ်းတန်ဖိုးဒီ plus 4/8 ပဲဖြစ်ပါတယ်ဆရာတို့ဆက်လက်ဖြည့်ရှင်းပေးလိုက်ပါမယ်ခွင်းထဲကဂိမ်းကိုရှင်းရင်0ပါလက္ခဏာက plus ပါ 4/8 က 4/8 ပါ4တလီ4ပါ4နှစ်လီ8ပါရှားရှိလာတော့တန်ဖိုးဒီ 1/2 ပဲဖြစ်ပါတယ်ယနေ့သင်ကြားပေးခဲ့တဲ့နံပါတ်3ရဲ့ပုဒ်စာခွဲဖြစ်တဲ့နမကငယ်နဲ့နမကကြီးရဲ့ရှင်းလင်းချက်ကိုနားလည်လိမ့်မယ်လို့ထင်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ရှင်လန်းချမ်းမြေ့ကြပါစေဗျာ